အားလုံးပဲမင်္ဂလာပါအင်းမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G6 သင်ရိုးအခန်း၄ရဲ့ lesson 2ပဲဖြစ်ပါတယ်ဆရာတို့လေ့ကျင့်ခန်းကိုဆက်လက်လေ့လာလိုက်ရအောင်ပါပို့စာနံပါတ်1မှာဆိုရင်အောက်ပါပုံသည်ဂျုံမုံနှစ်ထုပ်ဖြစ်သော R နှင့် SE အလေးချိန်များကိုပြထားသောပုံဖြစ်သည်လို့ပြောထားပါတယ် R ၏ အလေးချိန်သည်10 kg မှာ S ရဲ့အလေးချိန်သည်14 kg ပဲဖြစ်ပါတယ်နံပါတ်ကကြီးအလေးချိန် R နှင့်အလေးချိန် S တို့၏အချိုးလို့ပြောပါတယ်R ကအရင်လာပါတယ် S ကနောက်မှလာပါတယ်ဆရာတို့အချိုးချမယ်ဆိုရင်10:14ပဲဖြစ်ပါတယ် simple form အရှင်းဆုံးပုံစံနဲ့ဖော်ပြမယ်ဆိုရင်တော့ဆရာတို့2နဲ့ခြေလို့ရပါတယ်2 5လီ10ပါ2 9လီ14ပဲဖြစ်ပါတယ်ရရှိလာသောအချိုးသည်5:7ပဲဖြစ်ပါတယ်နံပါတ်ခါခွေအလေးချိန် S သည်အလေးချိန် R ၏မြည်သည့်အပုံဖြစ်သည်နည်းလို့ပြောကြားခြင်းပါဘလောက်ပုံဖြစ်လဲသိခြင်းရင်ဘလောက်ပုံရှိလဲသိခြင်းဆရာတို့က equation လေးချတွက်ပါမယ်အလေးချိန် S ဒီလို့ပြောသိတော့ဒီဆိုတာညီမျှပါတယ်အလေးချိန် R E ဆိုဆရာတို့ R နဲ့ဆရာတို့လိုချင်နဲ့ကွက်လက်နဲ့မြောက်ချင်းပဲဖြစ်ပါတယ်ဆရာတို့လိုချင်တာကအပုံပဲဖြစ်ပါတယ်ဘယ်နှပုံရှိလဲသိခြင်း R ဒီမြောက်ချင်းမှာညီမျှချင်းရဲ့တစ်ဖက်ကိုရောက်ရင်စားပေးရမှာပဲဖြစ်ပါတယ်ထို့ကြောင့်S ကို TV R နဲ့စရင်ဆရာတို့လိုချင်တဲ့အပုံအရေအတွက်ကိုရရှိမှာပဲဖြစ်ပါတယ် S E အလေးချိန်ကိုပြောပါဆိုရင်ဆရာတို့14မှာ R E အလေးချိန်ဒီ10မှာထို့ကြောင့်အလေးချိန် S သည်အလေးချိန် R E 40 kg by 10 kg ဖြစ်သည်ယနေ့သင်ကြားပေးခဲ့တဲ့ပုဒ်စာနံပါတ်1ရဲ့ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ